Mingala Bakamia, General Kokado, the MySql server, General Ubuntu Pawinjima, General set up Luthawan, General downloads can be much general Tanchi, Ubuntu, General the next solution, General Tomaro, the community server, where download, community download with General Tommy, generally, APT repositories are she body. APT repositories are she, two general download Yamabobia. Dima, you've been to Debian to go the APT get one, general Donaga, or you've been to the repository sheet, community repository sheet, any configuration file, general demand, download log video, download like download video, general the to a charting a young install room a young, Mayano, the download your copy or charting a young how copy Kubioma, Lapian Talaba, general download Jama solo at the code the Tavolo Daga, General Dinama the Tavolo, the dice install Lumia. Download Gilabonga. So you go Pia Blame, you go Pia Chala, move to trash the piano. Peter that took up a young later on the chat in the young, you know, to download the download Chala. Or look in Piata Valley, look in Lobi Laba, look in Lobiame. Download and some people, generally looking at the password table or march, and looking over everything. But download it the near Jana Valley. Or okay, looking at kind of be looking. Be download nouns. To go downloading that to got blue comb general to not safely near Shiga. I near general software install room, Yavian. General use I near Hope, you know. General does demand. To you, Tima, oh, okay, that's charting. Yeah. Tima saying, fail to install not exported something. No, to define the charting young look at it. Computer outcome, time outcome, Mozilla millions. Time out my general download copy to so we don't general or general looking user sheet or download output general copy Kucha. Copy Kucha Biloma, the download Algahago, General Pian Biloma, open with software install general point install Yavali. Jacado Baleslo, the repository, general repository, one APTA repository, set up down fit joy. Oh, Janivala. Oh, yeah, you know. Oh, APTA install website, general password tape. That's when you are generally repository or set up lobby valley. Install the 80% yala, you know. That be the general installations of SAR market. General installer maga, okay, that's when generally the APTA the setup ka PW, you know. PW is a general step to Sabo installer maybe. Sabo installer may told that time password net looking idea general memory valley, or password ka general admin don't me, the admin general memory one. Okay. That's why general dinanima pianchia or ya. General to SUT or pseudo so vidoma. APT get so vidoma. General the balo miso. Update look kind of la. Load about ya. Update look like a common. APT get updates of vidoma. Generally, repository or update down. Password card, general password we get in. So, generally, the APT library will go on to update the video. I cannot sound like update of my like a common. Okay. Update the library, you know. So, the command is not yet like but the mouse sudo apt get update for no. Piloma install over.
sudo apt get install MySql server ဆိုဒီ MySql server ကိုကျွန်တော် install လုပ်လိုက်မယ်ဗျာသူ့ကိုလုံးသတိထားပါဗျာကျွန်တော်ဒီမှာ screen ကိုအပြည့်လုပ်ထားတာဗျာဘာလို့လဲဆိုတော့ screen သေးတယ်လို့ရှိရင်သူမေးတဲ့ UI2 လေးရှိရဗျာအဲ့ဒါခလုတ်မပေါ်ဘူးဖြစ်နေလိမ့်မယ်ပေါ့နော် okay ဒီနောက်လေးမှာ root ရဲ့ password ကိုကျွန်တော်တို့ရိုက်ထည့်ပါကျွန်တော် admin လို့ကျွန်တော်ပေးတယ်ပေါ့ enter check ခောက်တယ်ပေါ့နော်နောက်တစ်ချက်ပြန်ရိုက်ပါပေါ့ admin နဲ့ပဲကျွန်တော်ပြန်ရိုက်လိုက်တယ်ဒီ menu ကိုအရင် screen သေးတယ်လို့ရှိရင်မပေါ်ဘူးဖြစ်နေလိမ့်မယ်ပေါ့နော်ကျွန်တော် password ကတော့ဗျာကျွန်တော်အဟောင်းတိုင်းသွားလိုက်ပါဒါ local ထဲမှာစမ်းပါပေါ့နော် server ဆိုရင်တော့ကျွန်တော်အပေါ်က configuration နဲ့သွားတာကောင်းတယ် local မှာတော့ကျွန်တော်တို့ဒီ encrypt လုပ်တဲ့ password နဲ့ပဲကျွန်တော်တို့သွားလိုက်ပါနောက်မှဆိုရင်သူက password 8 လုံးနဲ့ပါဆိုအရှည်ရွယ်မမှတ်မိပဲနေလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော် admin ပဲသုံးချင်တော့ကျွန်တော်တို့ legacy ပဲကျွန်တော်တို့သွားထားလိုက်ရအောင်ပေါ့နော် enter ခေါက်ချလိုက်ပါဗျာဒါဆိုသူကစပြီး installation ဆိုစပြီးလုပ်ပါလိမ့်မယ်ဒီကောင်ပြီးသွားလို့ရှိရင်ကျွန်တော်တို့စောင့်ကြည့်မယ်ပေါ့နော်ဒါပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့သူဒါ installation ပြီးသွားပြီဆိုရင်ကျွန်တော်တို့ပြန်စမ်းကြည့်ရမှာပေါ့နော် server ရဲ့ status ကိုကျွန်တော်တို့ပြန်စမ်းဖို့ဒီ password ကမမေ့ပါနဲ့ပေါ့နော်password ကကျွန်တော် password ကိုကျွန်တော် admin နေနဲ့ထားမယ်ပေါ့နော်installation ပြီးသွားပြီဆိုကျွန်တော်တို့ကပြန်ပြီးဆိုင်ရမှာကsystemctl control status MySql ပေါ့နော် MySql ရဲ့ status ကိုကျွန်တော်စမ်းကြည့်မယ်ပေါ့နော်ပြီးရင်ကျွန်တော် MySql တွေကိုကျွန်တော် login လုပ်ရှင်မယ်ဆိုရင် MySql -user ကိုပြောတာပါ user root နဲ့ကျွန်တော် login လုပ်မယ်ပြီးရင် -p ဆို password ကိုတောင်းမယ်ပေါ့နော်ဆိုပြီးကျွန်တော်လုပ်လိုက်မယ်ကျွန်တော် setup လုပ်ထားတဲ့ password နဲ့သူကinstall လုပ်ပြီးမှဖြစ်တယ်ဒါကြာအောင်ပါဗျာconfig ကိုသူက configuration လုပ်နေတယ်ပေါ့နော်ပြီးမှကျွန်တော်တို့က workbench ကိုကျွန်တော်တို့ install ဆက်လုပ်ရမှာဖြစ်တယ်ပေါ့နော်ကျွန်တော်ခဏလေးစောင့်လိုက်ပါဗျာတတိထားဖို့လိုတာကကျွန်တော်တို့ဒီ terminal ကို screen အပြည့်မှုတ်တဲ့ run တာကောင်းပါတယ်ပေါ့နောက်မှဆိုရင်ကျွန်တော်တို့စောစောကသူမေးတဲ့ခလုတ်လေးတွေကပျောက်နေပြီးတော့ကျွန်တော်ခလုတ်နှိပ်လို့မရဘဲနဲ့ခလုတ်နှိပ်လို့မရဘူးဆိုတဲ့ပြဿနာတက်လာနိုင်တယ်ပေါ့နော်ခလုတ်ပျောက်နေတယ်ဘာလို့လဲမသိရက်နေလိမ့်မယ်ပေါ့အဲ့တော့ဒီ terminal ကို screen ပြည့်လောက်ထားမှဒီခလုတ်ကလေးကပေါ်လာမှာဖြစ်တယ်ပေါ့နော်ခဏစောင့်ကြည့်လိုက်ပါဗျာOkay ဒါဆိုရင်ကျွန်တော်တို့ဒီ installation ပြီးသွားပြီပေါ့နော် installation ပြီးသွားပြီဆိုတော့ကျွန်တော်တို့ဆက်လုပ်ရမှာကကျွန်တော်တို့ system control ကနေပြီးတော့ MySql ရဲ့ status ကိုကျွန်တော်စမ်းကြည့်မှာနော် systemctl ဆိုပြီးတော့ statu status MySql status ကိုကျွန်တော်တို့ဘယ်လိုမျိုးရှိနေသလဲဆိုတာကျွန်တော်ပြန်ကြည့်မယ်ပေါ့နော်MySql သူ server က run နေသလားဒီမှာကြည့်မယ်ဆိုရင် MySql service က community server ပေါ့နော်သူက run နေပါတယ်ပေါ့နော်MySql table အနေနဲ့ကျွန်တော် run နေတယ် active ဖြစ်နေတယ် running stage ရောက်နေတယ်ဆိုတော့ကျွန်တော်သိနိုင်တယ်။ဒါဆိုကျွန်တော်တို့ဒီ installation က okay သွားပြီပေါ့နော်။အဲ့တော့ကျွန်တော် MySql ဆို -u root -p ဆိုပြီးတော့မှကျွန်တော် password နဲ့ login လုပ်မယ်။ကျွန်တော် admin နဲ့ပေးတာဖြစ်တော့ admin နဲ့ဝင်လို့ရှိရင်ကျွန်တော်တို့ဝင်လို့ရတယ်။ show databases ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်စီမှာရှိတဲ့ databases တွေကိုကျွန်တော်တွေ့နိုင်တယ်ပေါ့နော်။ပြီးရင်ကျွန်တော်တို့ပိတ်လိုက်လို့ရပါတယ်။ Okay ဒါကတော့ပါလဲဆိုရင်ကျွန်တော် MySql ကိုကျွန်တော်တို့ Ubuntu ပတ်ဝန်းကျင်မှာ install လုပ်တာပြီးသွားပါပြီဒါပြီးရင်ကျွန်တော်ဘာဆက်လုပ်မလဲဆိုတော့MySql workbench ကိုကျွန်တော် install လုပ်အောင်မယ်ပေါ့နော် sudo apt get ပေါ့နော်ကျွန်တော် sudo apt get
install MySql WRK BNCH Workbench community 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 so general install လုပ်ကြည့်ရပါတော့install လုပ်မလားဆို yes ပဲကျွန်တော်လုပ်လိုက်တယ်ပေါ့နော်ဒါဆိုသူလိုအပ်တဲ့ဒီ library တွေကို download လုပ်ပြီးတော့မှ install လုပ်ပေးပါလိမ့်မယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ MySql ကိုဟိုသူလည်းခဏတော့ချိန်စောင့်အောင်နေတူပါတယ်ခဏလောက်စောင့်နေပြီးလို့ရှင်တော့သူရမယ်နဲ့တူပါတယ်ဗျကျွန်တော်တို့ဒီဒါပြီးလို့ရှင်တော့ကျွန်တော်တို့ဒီ Mac အတွက်ကိုကျွန်တော်ရသွားပြီပေါ့နော်ရသွားပြီဆိုကျွန်တော်ဒီထဲမှာကျွန်တော်တို့ MySql စားလို့ရှင် MySql Workbench တက်နေမယ်သူ့ကျွန်တော်တို့ဖွင့်ကြည့်လိုက်လို့ရှင်Workbench ဖွင့်လာတယ်ဆိုရင်ဒါကျွန်တော်တို့ okay တယ်လို့ခေါ်ရမှာပေါ့နော်terminal ကတော့ကျွန်တော်ပြီးသွားပါပြီWorkbench ဖွင့်လာပါပြီပေါ့နော်Workbench ဖွင့်လာတယ်ဆိုရင်ကျွန်တော်တို့ဒီမှာ database ကိုကျွန်တော်တို့ကြည့်လာလို့ရှိတယ် welcome to ဆိုပြီးတော့မှဒီမှာကျွန်တော်တို့ဟို database ကိုလှမ်းပြီးတော့မှချိန်ကြည့်မယ် password တောင်းမယ်ကျွန်တော် admin ထည့်လိုက်မယ် save password in keychain ဆိုကျွန်တော်တင်ထားလိုက်မယ်ဟိုတင်ထားလိုက်မယ်တင်ပြီးတော့မှ okay လုပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ database ကိုသူကလှမ်းပြီးချိန်သွားပါလိမ့်မယ်ပေါ့နော်database ကိုကျွန်တော်တို့ဒီမှာ performance management ဆိုပြီးလာနေတယ်ပေါ့နော်ဒီကောင်တော့ကျွန်တော်ဒီတိတ်တောင်မသိဘူးဖြစ်နေတယ်ဗျာ administration schema demand system ဆိုတာရှိတယ်ပေါ့နော် okay ဒါကတော့ကျွန်တော်တို့ဟိုပို့ပြီးကြီးမားမားမြင်ရင်မရဘူးလား okay systems မှာကျွန်တော် table sysconfig schemas ရပါတယ်ဒါတွေကကျွန်တော်နောက်မှဆက်လုပ်လို့ရတယ်ပေါ့နော်ဒါကသူကကျွန်တော်တို့ဒီဘယ်လိုလဲဆိုတော့ဟိုဘက်ကိုလမ်းပြီးဝင်နေတာပေါ့နော်sessions ဒီဥပမာ screen တိတိလေးဖြစ်နေတယ်view စီမရှိဘူးပေါ့နော်okay ရပါတယ် administrations မှာကျွန်တော်တို့ပါလုပ်လို့ရတယ်ဆိုတဲ့ဟာတွေပေါ့နော်ဒါကတော့ကျွန်တော်နောက်မှဆက်ပြီးလေ့လာကြရအောင်လောလောဆယ်တော့ဗာလဲဆို Ubuntu မှာကျွန်တော်တို့ဒီဟို install လုပ်လိုက်တယ်ပထမဆုံး server install လုပ်တယ်ပြီးရင် Workbench install လုပ်တယ် Workbench ကိုဖွင့်ကြည့်တယ်ဖွင့်လို့ရတယ်ဆိုရင် okay ပါပြီးရင်ပြန်ပိတ်လိုက်လို့ရပါပြီMySql မှာလည်းကျွန်တော်တို့ MySql -u root -p login လုပ်ကြည့်တယ်ကျွန်တော်ဒီမှာ admin admin နဲ့ပဲကျွန်တော် login လုပ်တယ် okay ရတယ်ဆိုရင်ပြီးပြီပေါ့နော်နောက်တစ်ခုကျွန်တော်မှာချင်တာပြ PowerShell ဟို MySql share install မလုပ်လေရပါတယ်ကျွန်တော်တို့ဒီအတန်းမှာမသုံးသေးပါဘူးကိုယ့်ကိုလေ့လာချင်တဲ့သဘောနဲ့ဆိုလို့ရှိရင်တော့ install လုပ်လို့ရပါတယ်ဒီတန်းမှာတော့ကျွန်တော်အဲ့လောက်ကြီးမလို့ဘူးMySql client လေးသုံးလို့ရတယ်Workbench သုံးလို့ရတယ်ဆိုရင်ကျွန်တော်ဒီတန်းမှာတော့ okay တယ်ပေါ့နော်ဟို MySql share တီကိုကျွန်တော်တို့လုပ်စရာမလိုဘူးထင်ပါတယ်ပေါ့နော် okay ဒီတစ်ခေါက်ကတော့ကျွန်တော်တို့ဒီလောက်ပါပဲဗျာဒီမှာကျွန်တော်တို့ဒီ database နဲ့ပတ်သက်တဲ့ဒီ lesson တွေကိုကျွန်တော်တို့လေ့လာသွားကြရအောင်ပေါ့နော်